Mingla Pong Nepi Sone Menekimashin Mizzima to view a sea singer at Chuzuari Mizzima to view a sea sinigo, Washington, Murogani, Yakutin, Sepini Bari, Tigani Maro, Sewin Zazia, Nanganaga, Drin San Mari, American Nick Bayanji, Muki, Zi Drinine, Tigani Dweck, which is secret Drinigo, and Sepi to our mission. A good yin zone or Gaban Nanga either in the Boko, then Sepichi Mari. Gabama, Sipweji, Junior at Chain. See why Abdi Muri, Pintani at Chain. Nanga to Kuya, Pirin, Pipa, Nanga Muarariga, a 2 year jibari. A good year by my trouble, Larry Nanga either in the Boko, then Sepichi Marisha. Kazanezama is reading out his Supion Pesu Tabi. Dema Muri Selem Yentani Barem. Is Rega, Assembly of Bonje Taikan Mujang. Palestine, Gaza, Didaga, Yawang Yazado, Lune, Tamne, Asa Uriha, Jimwa Jesse, Pioja B, Gubian Lumiala on a chain named Chitobarin. Bigger yet than the Baterunga, Hamad Sidweja Osuga, Israel go when you'll be so up internet, Takamukuku, Pilo Kepina, Israelbega, Letung Jane and Ine, Lejangane, a Bientan, Bonje, Taikai B, Taldon Yene, Liasin Mili, Chatau Tare, Adre. ပေးမိနေတဲ့ပါလက်စတိုင်းတွေဟာတောက်တုံးရင်နဲ့တန်ရှင်းတဲ့တုံးရင်ရရှိဖို့အသက်အတန်တောင်းဆိုနေကြပါတယ်။ဒေသခံတွေပြောဆိုချက်အရဂျေဘုံပိုင်းတွေကနေရေဟာတစ်နေ့ကိုမိနစ်30လောက်ပဲအနည်းငယ်လာပြီးရစ်ပတ်နေတဲ့အတွက်တောက်လို့မရဘူးလို့ပြောပါတယ်။တချို့ကတော့ရေလီတာအနည်းငယ်ကိုဓာစင်နဲ့ချီတဲ့ဆွေမျိုးမိတ်ဆွေတွေခွဲဝေတောက်တုံးနေရတယ်လို့ဆိုပါတယ်။ပါလက်စတိုင်းဒုက္ခသည်တွေဟာကုလသ
တောက်တုံးရေရဖို့အသေးအတန်ဆက်လက်ရှာဖွေနေကြပါတယ်။ပါလက်စတိုင်းဆန်ရကုလသမဂ္ဂတာဝန်ရှိသူတွေကတော့ရေပြဿနာဟာတည်ရရှိရေပြဿနာဖြစ်လာနေပြီလို့ပြောဆိုပါတယ်။ဂါဇာဒေသကိုနှစ်ထောင်ခုနှစ်မှာဟမတ်အဖွဲ့ကထိန်းချုပ်လိုက်ကြတဲ့ကအီဂျင်နဲ့အစ္စရေးဘက်ကပိတ်ဆို့မှုတွေလုပ်တာကြောင့်လိုအပ်တဲ့တောက်ရေ၃ဘုံ၃ဘုံကိုအစ္စရေးကိုမိခိုးနေရတာဖြစ်ပါတယ်။အခုအခါအစ္စရေးက
ရေဇိုးတွေကိုရေကောင်းပြန်တန့်စင်တဲ့ဆက်တွေနဲ့ရပ်သွားပြီဖြစ်ပါတယ်။ဒါသာဒေတာမှာအတူချိန်20ဒီဂရီစင်တီဂရိတ်အထက်မှာရှိပြီးချွေးတက်တဲ့ရက်ဒေတာတွေမှာခန္ဓာကိုယ်အတွင်းသိုးလောင်ထားတဲ့အရည်သို့မဟုတ်ရေဓာတ်ထဲကနေတနာယီကိုတလီတာသို့မဟုတ်နှစ်လီတာလောက်ချွေးအဖြစ်နဲ့ဆုံးရှုံးသွားနိုင်တယ်လို့ဗြိတိန်နိုင်ငံပေါ့မောင့်တက်ကတူကအသက်ရှင်မှုနဲ့ခန္ဓာဗေဒဆိုင်ရာကျ
and that's without sweating. Lukana go ma twe ma twa be pou ma ani tha ma rin a ye pya atat shu thau ya ma ngwe pyan mu ne si twa da ga ni ko twen a ye da 1500 millimeter ta liter kwe law song shou ma de lu ti ya atat shin mu ye ta liter law a ne song shi bo lo ba de da ba mae khak khe de a chin ni de au ma 400 millimeter ga ni 200 millimeter law ye ya shi yin atat shin nai ma de da ba mae ye a nen nge be atat shin nai ma phit ba de Kanago Dun Jida Ha, Duata Te, Zetai, Jone Lani da Zao. Kanago Lezing Ha, Shiagai Nongani, Seyagai no Ti Yota Labi Suye. Kanago Ha, No Quilame, Muilame, Tadileme, Duco no Nilame, Ateshu Maman Pilame, Sarai Pilamba. Sepi Jida Kanlu, Go Lezing, Sangayagai Nongani, Naseyagai no Ti Yota Lani no, Kayan Tatari Pime. In a short period of time, the skin appears to shrink, become shriveled, the lips can disappear. ကလေးတွေကရေတက်ခန်းချောက်မှုအန္တရာယ်ပိုများနိုင်တယ်လို့လဲပေါမောက်ကတစ်ကြောင်ကပြောပါတယ်ကလေးတွေဟာရေစာတာကိုသိချမသိနိုင်တယ်လို့လှုပ်ရှားမှုလည်းပိုများတဲ့အတွက်ရေတက်ခန်းချောက်လွယ်တယ်လို့သူကဆိုပါတယ်အတိမပြုနိုင်တဲ့သတင်းတွေအရဒေသတွင်းကလူတွေဟာပင်လယ်ရေနဲ့
ကျိုးစားငံရေဒီကိုတောင်တောက်ကြတယ်လို့ဆိုပါတယ်စားငံရေကိုတောက်ချင်းအပြင်ကိုတွင်းရေဒါခန်းချောင်းမှုပိုပြီးမြန်မြန်ဆန်ဆန်ဖြစ်စီတယ်လို့ပမောက်ကမိုက်တစ်တုံကပြောပါတယ်ကုလသမဂ္ဂကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကတော့လူတအူးပုံမှန်ရေဒါရရှိနိုင်ဖို့နဲ့တကိုးရေးတန်ရှင်းဖို့အတွက်ဒီနေ့ကိုအနေဆုံးရေ၅၀ကနေ၁၀၀လီတာလိုအပ်တယ်လို့ထုတ်ပြန်ထားပါတယ်။လောလောဆယ်ပြည်မီနေတဲ့ဂါဇာဒေသကပါလက်စတိုင်းအရသားတွေကိုတောက်ရေလောင်စာစီဆေးဝါးနဲ့အခြားလိုအပ်တဲ့အရေးပေါ်အထောက်အပံ့တွေတွားရောက်ပေးပို့ခွင့်ပြုဖို့ကုလသမဂ္ဂအဖွဲ့ခွဲတွေနဲ့ကူညီကယ်ဆယ်ရေးအဖွဲ့တွေကဣသရေးကိုမြစ်
င်ကြည့်ရှုနားဆင်နိုင်ပါတယ် VOA မြန်မာအင်တာနက်စာမျက်နှာကိုဝင်ကြည့်လို့မရရင်တော့တခြားနောက်နည်းလမ်းတွေနဲ့လည်းဝင်ကြည့်လို့ရပါတယ်အဲ့ဒီနောက်ထပ်နည်းလမ်းတွေကိုရဖို့ဆိုရင် siphon link bit.ly/36fapfe နဲ့ nlink ဖြစ်တဲ့nlink.com/download ဆိုတဲ့ web link စာတွေမှာ application ရယူနိုင်ပါတယ်နော် VOA American တန်ရဲ့ရုပ်သံနဲ့ radio ထုတ်လွှင့်ချက်တွေကိုမြန်မာပြည်သူတွေစီအရောက်ပို့ပေးနိုင်မှုအစီအမဲကြိုးပမ်းနေပါတယ်ရှင်အစ္စရေးကဟာမတ်စ်တွေကိုတိုက်နေတဲ့စစ်ပွဲဟာလူသားတွေကိုဒိုင်းတပွဲအသုံးချနေတဲ့အစွန်းရောက်စစ်သွေးကြအဖွဲ့ကိုအမြင့်ပြတ်ခြေမုံမှုဖြစ်တယ်ဆိုတဲ့အမြင်တွေရှိနေသလိုအစ္စရေးဘက်ကအပြင်းထန်အင်အားသုံးတိုက်ခိုက်နေတဲ့အတွက်ပါလက်စတိုင်းကလေးငယ်တွေအပါအဝင်အရက်သားတွေထောင်ထဲချီတေဆုံတဲ့ဖြစ်ရကြောင်းအစ္စရေးအစိုးရဟာစစ်ရာဇဝတ်မှုနဲ့အခြားပြင်းထန်တဲ့နိုင်ငံတကာဥပဒေတွေကိုချိုးဖောက်နေကြောင်းကုလသမဂ္ဂအပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေကပြင်းပြင်းထန်ထန်ကန့်ကွက်ရှုံချနေကြတာပါအစ္စရေးနိုင်ငံပိုင်နဲ့ထဲဟာမတ်စ်ဖွဲ့ကအကြမ်းဖက်တိုက်ခိုက်ခဲ့တဲ့ဖြစ်ရပေါ်မှာတော့မြန်မာဂျူးဖွဲ့စည်းကောင်းဆောင်ကိုစံမီကသူ့ရဲ့အမြင်ကို VOA ကိုခုလိုပြောပါတယ်။ဟုတ်အမင်္ဂလာပါ။ကျွန်တော်တို့ဒီမှာဒီမှာဘလောက်ပဲမတူကွဲပြားနေပါစေကျွန်တော်တို့အားလုံးတဦးနဲ့တဦး supporting လုပ်တယ်ဆိုတဲ့အချက်ကလေးကတော့တကယ်ကိုဟိုချီးမြှင့်ကြပါ။အဲ့တော့အဲ့ဒီကအဲ့တော့တခြားနိုင်ငံတွေမှာခုနလိုပေါ့နော်အစ္စရေးနိုင်ငံမှာဘယ်နိုင်ငံမှာပဲဘလို့ဆက်ဖြစ်နေပါစေကျွန်တော်တို့ရဲ့အားလုံးဘာသာပေါင်းဆိုရင်ညီညွတ်မှုကမပြတ်သွားဘူးလို့ပါတယ် Jewish community ကMuslim community Christian community Bahai Hindu Buddhist အားလုံးနဲ့ကျွန်တော်တို့တစ်ခါစားသာတည့်ပြီးတော့နေလာခဲ့တာနှစ်ပေါင်းတော်တော်ကြာပါပြီကျွန်တော်တို့တစ်ခါတလေပေါ့နော်ခုနလိုဟိုအစ္စရေးနဲ့ပတ်သက်ပြီးဆွေးနွေးစရာတွေပါရှိခဲ့အစည်းအဝေးမှာဆွေးနွေးစရာရှိခဲ့ရင်တော့မှအမြင်မတူတာကိုကျွန်တော်တို့အားလုံးရင်တစ်ပြေးနဲ့ discussion လုပ်ကြတယ်ဒါပေမဲ့ဒီ9ရက်နေ့မှာကျွန်တော်တို့ဖြစ်ဖြစ်ခဲ့တဲ့အဖြစ်ဖြစ်ပေါ့နော်ဒီအောက်တိုဘာ9ရက်နေ့မှာဖြစ်ဖြစ်ခဲ့တဲ့အဖြစ်ဖြစ်ကတော့ဒါကမ္ဘာအစိုးရဆုံးသော terrorism လို့ကျွန်တော်ပြောလို့ရတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော် terrorism ပေါင်းများစွာရှိတဲ့အထက်မှာအခုဒီတစ်ခေါက်ကတော်တော်ဆိုးသွားတယ်။အဖေရဲ့အရှိမသမီးကိုတတ်တယ်။ကျွန်တော်တို့သားသမီးတွေရဲ့အရှိမမိဘကိုတတ်တယ်အသက်80ကျော်နော်အဲ့လိုမျိုးဥစ္စာကိုတတ်ဖြတ်ခဲ့တဲ့နောက်ဒေဘင်းလှီးဖြတ်တယ်စတဲ့ဥစ္စာတွေတချို့ပုံရိပ်တွေကိုလည်းonline မှာတော့တွေ့နေရမှာပေါ့နော်ဆိုတော့ဒီဟာတကယ်ကိုလူမဆန်လုံးနဲ့ terrorism ဖြစ်တဲ့အတွက်ကျွန်တော်တို့ဘယ်ဘာသာဘယ်လူမျိုးဘယ်နိုင်ငံသားမဆိုဒီလိုဖြစ်ပျက်ကိုဟိုရှုံချမယ်လို့ကျွန်တော်ယုံကြည်မိပါတယ် Jewish Day အနေထားပေါ့နော်တကယ်ပါလုံးမှာရှိတဲ့ဒီ Jewish Day ကလည်းမျိုးစုံတုံ့ပြန်ကြတယ်နောက်အခုတစ်ဖက်မှာလည်း Israel နိုင်ငံရဲ့ရပ်တည်နေတဲ့အနေထားလည်းရှိနေတော့အပေါ်မှာကြတော့ဒီအခုဖြစ်လာတဲ့ကိစ္စအပေါ်မှာကိုနိုင်ငံနဲ့ပတ်သက်ပြီးတော့ကိုဒီ Jewish အတိုင်းဝိုင်းတို့ဘာလို့ပေါ့နော်ဒါတွေရောဘလို့ရိုက်ခတ်မှုတွေရှိလဲတွေ့ရလဲရှင်ကျွန်တော်မြန်မာပြည်မှာတော့ခုနလို Jewish community ကအရန်သိငယ်တဲ့အတွက်တော့ဟိုထွေထူးတော့မရှိပေမဲ့တခြားနိုင်ငံတွေမှာတော့ရိုက်ခတ်မှုတော့တော်တော်များများရှိပါတယ်ဒါပေမဲ့ခုနကျွန်တော်ပြောလို့ပေါ့နော်ဒီဟာဘာသာရေးနဲ့လည်းမပတ်သက်ဘူးနိုင်ငံရေးနဲ့ဆိုလဲပတ်သက်ပြီမဲ့ဒါပေမဲ့ဒီဟာတော်တော်စိုးရွားလာတဲ့ဟို terrorism ပေါ့နော်ခုနလိုအချို့တွေကပြန်ပြောကြတာလည်းရှိမှာမြန်မာပြည်မှာဆိုလည်းရှိတာပေါ့နော်ဒါ Israel ရဲ့တုံ့ပြန်မှုပေါ့ Israel ရဲ့ retaliation Israel ရဲ့တုံ့ပြန်တဲ့အခါမှာလည်းPalestine ဘက်ကပြည်သူတွေထိခိုက်တယ်ဆိုတဲ့အတွက်ဒါတော့တွေ့နေရမှာပဲအဲ့တော့အဲ့တော့လည်းကျွန်တော်တို့လည်းစိတ်မကောင်းဘူးဒါပေမဲ့ကျွန်တော်တို့နားလည်ရမှာဒီ Palestine ဒီ Hamas ပေါ့နော်အဓိက Hamas ကသူ့ရဲ့တုံးတဲ့စိုးရွားဆုံးလက်နက်ဆိုတာတစ်ခုရှိတယ်အဲ့ဒါကတော့ human shield ကျွန်တော်လူသား
China boy is done. But through a period, through Lula China boy is done. But through later, through Israel take care of the camera. See you on the other take care. Clearly, John on the other take care. Israel can take care of the camera. Are you near the table? So, our legend or Nale Bulure. So, I may pay back power, Mr. Wano, Gunalo General, Israel Bacale, Timere Puri, Nyai, Tasson Shangalo, Palestine Bacale, Timere Puri, Nyai, Son Shara, Puru Vemaso General, Lurajin, Sanarenine, same account to me by. A lot to wear Israel Hamas Sibweha, Bada Yen and Betta Sign Bulo Mianjau, Washington DC Go Yoshinide, Nyamanangan Long Saya, Muslim Lumio Zumia, a time being and comedy, Pyogwin Ya Gujo Winga, VOA Net Dresso, Mimiangamha, a Kulu Pyobari. Janone, Janot in Opima Ju Pajam Shidabono. So that Uma Janot the Kupi Sanalu Yang. Did you Pajam ha Muslim near Papale, Pale Machine? นี่ถ่าบ่เนาะปลีเนี่ยแหละใต้หมอไปอยู่สรุปดีจูพญาเจ้าหาเราเมงเลเกเรอ่ะดีจูพญาเจ้าก็ต่อไก่ท่าล่ะมุสลิมต่อไก่ท่าล่ะเดี๋ยวลูกาฟราเลิกตาเลยดาวซ่องชอบเตะตันชิงกุญีวายไปละนีนาปาวันจะอารมณ์อ่ะมุสลิมนี่สรุปจูรู้မျိုးเนี่ยมุสลิมนี่เนี่ยหนีท่ามาบาดาอยู่วาดายะเราเปล่ามาสรุปอิมตันนี้ษัตเตะเราอ่ะเราตุยขอดิเราเนี่ยซะหนีถ่ายซาวนหนีถ่ายเนี่ยปုံซันนี่อ่ะตลอดเลยหนีษัตเตะจูเนี่ย ဆိုပြဿနာဘာမှမရှိဘူး။နောက်ရာဇဝင်ရပြောမယ်ဆိုရင်ဂျူးလူမျိုးတွေကအများဆုံးပြဿနာရင်ဆိုင်ခဲ့တာဥရောပမှာရင်ဆိုင်ခဲ့တာအရှေ့လေဘက်မှာသူတို့မရင်ဆိုင်ခဲ့ဘူး။ရာဇဝင်ကိုမရှိခဲ့ဘူးဂျူးတွေကိုနှိပ်ကုတ်တယ်ဆိုတာ။ဆိုတော့ဂျူးတွေကနှိပ်ကုတ်ခံခဲ့ရတာဥရောပမှာပတ်ပတ်စံနှိပ်ကုတ်ခံခဲ့ရတယ်။နောက်ဒီနေ့ပလက်စတိုင်းဘက်ကိုရောက်လာတဲ့ဂျူးတွေရတယ်ဒါ
Achigan the body at a cool general tibulu attaka. Ludajin Saya ku luze lubano Lulujin Nale mu Yamben Kunyi mu Tananya Tamu Dihari Gujo Lobby General Yakut Halumiao. So Belobe Chelabazi, Palasan Bekale, who a jump head out general Lak Halumiadalu, Isri Bekale, a jump head out general Lak Halumiao. So Kale Lumelido Tapta Chata, Daria Gabayas Rumu Chatavi. Oh, the new UK Master to choke Puerian and so bidding so yaw, they are so good. Dari pelar eh, kalau dari pelar leh sura dah, istri kita macam yang tu macam ini lumiron tapi yang muri tu culu mana ni thari, ye yang ni mieni abi, okay di hari tu apa am yang pilih loko hemes ni, dah leh jazumu tu kupsi de, so dah di ni ama istri ni June kuai jabi mienbol lor eh, cuman mungkin lah, Palestin ni Hamas ni leh kuai jabi mienbol lor eh, Islam badan ni Juba badan ni, oh di negeri ni oh Yoshalo mienau. สำหรับปีน้องส่งยังวิเลนงช่วยซีเนสต้องซีซีนุ่นหรือพี่พี่ไปบ้างไหมเอาดูบ้านสกุยันนี่บูบันตั้มงวิเลนงอ่ะรอเมริกันจะรอลากูมีมาจ้างงวยนัทท่องเตียเจ็ดสิบบาทเองยังงูมีเตียงงวยเล็กก่อนได้หรือไม่รอบูบันตั้มซีได้เวซีนัทท่องเตียเจ็ดสิบยังซีก็รอนัทท่องเตียเช่าเจ้ากันเองนัทท่องเตียจะเสร็จเจ้าเนี่ยดอลลาร์งวยเล็กจะสิ่งเดียวยังช้าปีนี้ไปไหมเปลี่ยนป้าเป้าซีมารอมันนี่ก็จะได้รีนี่ยันนี่ไปมาแต่ดอลลาร์งวยเวซีต้อง
ော့ခောက်ရွှေဒီကြက်သားကိုရန်ကုန်ရွှေလုပ်ငန်းရှင်များတင်က34,900ကျပ်သတ်မှတ်ထားပြီးပြင်ပဈေးကွက်မှာတော့ခောက်ရွှေဒီကြက်သားကို34,600ကျပ်ဝန်းကျင်နဲ့ရောင်းဝယ်ခဲ့ကြပါတယ်ဆက်သုံးစီဈေးနှုန်းတွေကတော့ outdate 92 ron တလီတာကို2015ကျပ်နဲ့ outdate 95 ron တလီတာကို2,115ကျပ်ဈေးဖြစ်ပါတယ်ဒီဇယ်တလီတာကတော့2,255ကျပ်ပါအထက်ဖော်ပြပါဈေးနှုန်းများကတော့ချိန်နဲ့မျှပြောင်းလဲမှုရှိနိုင်ပါတယ်မန္တလေးနဲ့တခြားမြို့ကြီးတွေမှာလည်းရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်ခင်ဗျာမီဇီမာတွေ့ VOA အစီအစဉ်တွေကတော့ဒီလောက်ပါပဲရှင်မီဇီမာတွေ့ VOA American တန်ရဲ့တင်ဆက်မှုတွေကို VOA ရဲ့24နာရီလူလူမိတ်ဆွေရုပ်သံလိုင်းကနေဖမ်းယူကြည့်ရှုနိုင်တဲ့အပြင်YouTube ပေါ်ကမီဇီမာဆံမျက်နှာဖြစ်တဲ့ MizzimaTV ဆံမျက်နှာနဲ့ MizzimaFacebook လူမှုကွန်ရက်ပေါ်မှာလည်းရှုစားနိုင်ပါတယ်ရှင်။ Mizzimaအတွက် VOA အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။အားလုံးအတွက်မင်္ဂလာရှိတဲ့နေ့တစ်နေ့ဖြစ်ကြပါစေရှင်။